အားလုံးပဲမင်္ဂလာပါခင်ဗျာ PK ရဲ့ entertainment ကနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးရောမိတ်ဆွေတို့ဈေးဆိုင်တွေမှာရောင်းအားကောင်းစေမယ့်အချက်လေးတွေကိုကျွန်တော်မျှဝေတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာရောင်းအားရမ်းတဲ့ရောင်းအားနှစ်ဆရောင်းကောင်းစေရမယ်လို့ကျွန်တော်အားမခံပါတယ်ဗျာဒီအချက်လေးတွေကလိုက်လို့ဒီအချက်လေးတွေကမိတ်ဆွေတို့ယူဆိုင်ပြီးတော့ပြင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဆိုင်နေမှာရောင်းအားကောင်းစားကောင်းလာစီမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အချက်လေးရလဲအရင်ကလွယ်ကူရိုးရှင်းပါတယ်အားလုံးလည်းလုံနိုင်တဲ့အခြေအနေလေးရှိပါတယ်ခင်ဗျာဟုတ်ကဲ့ဗျာကျွန်တော်ရဲ့ channel လေးရတော့ခင်ဗျာစာပေနီးပညာတွေဘုဒ္ဓရရအကြောင်းနေအောင်မြင်တွေ့တဲ့နီလန်ကောင်းတွေကိုတစ္ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုကြိုက်နေတဲ့လေဆိုရင် like and subscribe လေးလုပ်ခဲ့ပါအောင်လို့ကျွန်တော်ရှိဦးဆိုတာတောင်းဆိုချင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့စားလိုက်ကြအောင်ကျွန်တော်တို့ဆိုင်မှာရောင်းအား20ကောင်းကျွန်တော်တို့ဘာတွေလုပ်ရမလဲဟုတ်ကဲ့ပထမအဆုံးကျွန်တော်တို့လုပ်ရမှာကဘားဆိုင်နေနေပါကိုရဆိုင်နေစားပြီးစားတော့ဆိုင်နေအဆုံးကျွန်တော်တို့ဘားဆိုင်ကိုပဲဖွင့်ဖွင့်ဘားစီးပွားကိုပဲလုပ်တော့ပထမအဆုံးကျွန်တော်တို့လုပ်မှာကျွန်တော်တို့ရဲ့ကွန်ပစ္စည်းကျွန်တော်တို့ရောင်းချတဲ့ပစ္စည်းက quality အရည်သွေးကောင်းပါမယ် quality အရည်သွေးကောင်းတဲ့နေရာမှာကျွန်တော်တို့တွေအကောင်းဆုံးပေါ့ဗျာကိုရရမယ်ဆိုလို့ရှိရင်အကောင်းဆုံးကိုရဖြစ်ရမယ်တော့ရှမ်းကောက်ဆွေရောင်းမဆိုတဲ့အကောင်းဆုံးရှမ်းကောက်ဆွေဖြစ်ရမယ်အင်ကြီးရောင်းမဆိုရင်လည်းအသားကောင်းတဲ့အင်ကြီးဖြစ်ရမယ်ကျွန်တော်တို့အရင်ဆုံး quality ကောင်းအရင်လုပ်ပါမယ်ဘာစီဝါကပဲလုပ်လို့ပါ quality ကောင်းပါမယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဆိုင်တွေကိုကျွန်တော်ဆိုင်တွေကိုလာတယ်ကျွန်တော်မြန်မာလူမျိုးတွေကခုနောက်ပိုင်းမှာပြောဖော်ရွေမှုတအားအားနေသွားတာကိုကျွန်တော်တွေ့ရပါတယ်ဖော်ရွေမှုအားနေသွားတယ်မလိုအပ်တဲ့နေရာမှာစကားပြောပြီးလိုအပ်တဲ့နေရာမှာနေမှာစကားမပြောကြပါဘူးဟုတ်ကဲ့ဖော်ရွေရောဟုတ်ကဲ့မိတ်ဆွေတယောက်ကိုယ်ကစတမာတယောက်ကိုဆိုင်ကိုလာတယ်လာပြီဆိုတော့လည်းကျွန်တော်တို့ကကစတမာကိုမဆိုင်ပါဘူးကျွန်တော်တခြားကစတမာတွေအတွက်ဘူးပဲကျွန်တော်တို့တွေဦးစားပေးပြီးတော့လုပ်နေတာတွေ့ပါတယ်အမှန်တကယ်တော့ကိုဆိုင်မှာလူတယောက်ရောက်နေတဲ့နောက်ထပ်လူတယောက်နောက်ထပ်ကစတမာတယောက်ထပ်ရောက်လာတယ်ကျွန်တော်တို့ဟာအကိုအမအညီမောင်စသဖြင့်ပေါ့ဗျာအကိုတန်အကိုမအတန်အမစသဖြင့်တိုင်းမောင်းတော့ခဏလေးပါနော်ဘာစသဖြင့်ကျွန်တော်တို့ဟိုနောက်ဆက်မှာဖြစ်ပါတယ်အခုနောက်ပိုင်းဈေးဆိုင်နေမှာအဲ့ဒါမျိုးတွေမတွေ့တော့ပါဘူးခင်ဗျာကျွန်တော်တို့ဟိုနေ့ကခောက်ဆွဲဆိုင်ဟိုနေ့ကစားတော့ဆိုင်ဆိုလို့ရှိရင်ကျွန်တော်တို့ထိုင်နေတဲ့9နိုင်ဝက်လောက်ရှိတယ်ကျွန်တော်တို့ဘာစကားတခုမှလာမပြောပါဘူးအဲ့တော့ကျွန်တော်တို့ကဒါဆိုင်ကျွန်တော်တို့ကပိုင်ရှင်နေရကတ်စမန်နေရနေပြီးတော့ကျွန်တော်တို့ခန်းစားကြည့်ရမှာဖြစ်ပါတယ်ဟာကျွန်တော်တို့ရောက်နေတဲ့နိုင်ဝက်လောက်ကြာပြီဘာစကားတခုမှလာမပြောဘူးအရှိအဲ့တယ်ပဲဦးစားပေးလုပ်နေတယ်ကျွန်တော်တို့ထိုင်မှာ only တောင်တခုမပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကနောက်မှာသွားစားခြင်းစိတ်မရှိတော့ပါဘူး။နောက်သွားခြင်းစိတ်မရှိတော့ပါဘူး။ဒါကြောင့်မိတ်ဆွေများဘာဆိုင်ကိုပဲဖွင့်ဘယ်လုပ်ငန်းကိုပဲလုပ် customer လို့ customer လာပြီးဆိုတာနဲ့ကျွန်တော်တို့တွေရှေးဦးစွာနှုတ်ဆက်ကမယ်။ဟာကိုထိုင်မှာအမထိုင်မှာခဏလေးမှတော့မကြောက်စားသဖြင့်ကျွန်တော်တို့ကပြောမှဖြစ်ပါတယ်။အဲ့လိုမျိုးပြောဖို့ဝင်မလေးပါနဲ့။အဲ့လိုပြောလို့တာနဲ့ကျွန်တော်တို့ customer တွေကသဘောကျစေတယ်။နောက်နဲ့လာစားခြင်းစိတ်လာဝယ်ခြင်းစိတ်တွေပေါက်လာစေပါတယ်။ဟုတ်ကဲ့တတိယနီလန်လီကတော့တတိယတစ်ချက်ကတော့ကျွန်တော်တို့တွေပြုံးပြမှာဖြစ်ပါတယ်ကျွန်တော်တို့ဈေးရောင်းအနေနဲ့မိတ်ဆွေများစီဝိုင်းလုံးအနေနဲ့မိတ်ဆွေများမျက်နှာသေးကြီးနဲ့ပုတ်သွိုးနေလို့မရပါဘူးကစတမာကိုလာပြီဆိုတာနဲ့ကျွန်တော်တို့ကပြုံးပြပြအောင်ပြုံးပြမှာဖြစ်ပါတယ်ပြုံးပြတယ်ဆိုလာရတယ်ကျွန်တော်တို့လာဝယ်ပေးတဲ့အတွက်ကျွန်တော်တို့ဆိုင်ကိုလာတဲ့အတွက်ကျေးဇူးတင်တဲ့အနေနဲ့ပြုံးပြခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဆိုင်နေအများကြီးရှိတယ်ဗျာဥမာအေးဇန်ဆိုပါဦးဆိုအေးဆိုင်နေလမ်းထဲမှာအများရှိတယ်အများကြီးတဲမှာကိုယ်ဆိုင်အောင်လာဝယ်ပေးတဲ့အတွက်ကြီးစုတင်တယ်ကျွန်တော်ဆိုလို့ရှိရင်ဖုန်းဆိုင်လေးဖွင့်ထားတယ်ဖုန်းဆိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်တခြား accessory လေးတွေပါတင်ထားတယ်ပေါ့ဗျာအဲကျွန်တော်ဒီမှာအာသညိုလာဝယ်တယ်ဆိုတော့ဟောတခြားဆိုင်မှာအာသညိုဝယ်တဲ့ဆိုင်နဲ့အများကြီးရှိတဲ့ထဲမှာကျွန်တော်ဆိုင်အောင်အာသညိုလာဝယ်ပေးတဲ့အတွက်အထူးကြီးစုတင်တယ်ဒါကြောင့်မို့ကြီးစုတင်တဲ့အနေနဲ့ကျွန်တော်ပြုံးပြတယ်ကြိုက်ပါယူပါဆက်မှာဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေကျွန်တော်တို့ကပြုံးပြမှာဖြစ်ပါတယ်တချို့ပုံကုတ်များလည်းမဝယ်ဘဲနဲ့ဈေးလာမေးတာမျိုးတွေရှိတယ်အဲ့လိုဈေးလာမေးခဲ့ရင်လည်းကျွန်တော်တို့ကအကောင်းဆုံးပြန်ဖြေကြပြန်မှာဖြစ်ပါတယ်ဟမ်ဝယ်လဲမဝယ်ဘဲနဲ့ဈေးလာရှုပ်တယ်ဘာညာလဲအဲ့လိုတော့ထင်မသွားပါနဲ့ကျွန်တော်တို့ကဝယ်သူတွေ customer ပေါ်တွေကိုအမြဲတမ်းဦးစားပေးလေးစားမှာဖြစ်ပါတယ်ဒါကြောင့်မို့ဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေကျွန်တော်တို့မှာဘာပစ္စည်းလေးရှိတယ်ဒါကတော့ဘလောက်တန်တယ်ဒီဟာလေးကတော့ဘလောက်ဒီကိုလနီရောဘလို့ကောင်းတယ်စသဖြင့်ကျွန်တော်တို့ကဖော်ယူနေရှင်းပြမှာဖြစ်ပါတယ်ခင်ဗျာအဲ့လိုမျိုးရှင်းပြရမယ်ပြုံးပြရမယ်အဲ့လိုမျိုးတွေလုပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ရောင်းအားလေးတက်လာစေမယ်နော်အရင်ကမရောင်းအောင်ငုတ်တုတ်ထိုင်နေမိဆွေများလည်းရောင်းအားကောင်းလာစေမှာဖြစ်ပါတယ်။ဟုတ်ကဲ့ဒါတော့ကျွန်တော်တို့ရောင်းအားကောင်းစေမဲ့အချက်လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီနေရာမှာဈေးရောင်းကောင်းစေမဲ့နောက်ထပ်နီးလေးအချက်လေးလည်းရှိပါတယ်။အဲ့ဒါတော့ကျွန်တော်တို့ဒီတချို့လည်းဝါသနာပါတယ်တချို့လည်းဝါသနာမပါဘူးပေါ့နော်။
အဲ့ဒါတော့ကျွန်တော်တို့ဈေးရောင်းကောင်းစင်မဲ့ရေရာလေးတွေလှုပ်ထားရင်လည်းဈေးရောင်းကောင်းလာစေအထောက်ပံ့နေပေးတယ်ဗျအဲ့ဒါတော့ကျွန်တော်ကိုတွေပါကျွန်တော်ကိုတိုင်လည်းဒါဈေးရောင်းကောင်းစင်မဲ့အထောက်ပံ့ကောင်းရေရာလေးတွေလှုပ်ထားတယ်ဟိုမှာပန်းဝါလေးတွေထိုးလိုက်တာနှိစီပန်းသုံးဖွင့်ထိုးပြီးတော့အဲကောင်တာရှိမှထောင်ထားတာစသဖြင့်တချို့ဆိုင်တွေမှာတချို့ဆိုင်မှာလည်းအားလုံးတွေ့မိပါမှာရောင်းဝန်းကောင်းစင်မဲ့ရေရာပန်းလေးထိုးကြတယ်လိမ်ဝင်သိမ်နှုံးလေးတွေထားကြတယ်စသဖြင့်အဲ့လိုမျိုးလေးတွေလည်းထားပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရောင်းအားတွေကောင်းအောင်ပို့ပြီးတော့တုံးအားပေးစေပါတယ်ဟုတ်ကဲ့နောက်ဆုံးအချက်လေးကတော့ကျွန်တော်တို့ကစမန်ကကိုယ်ဆိုင်ဝင်လာတယ်ဈေးကြီးတဲ့ထင်ပြီးတော့ပြန်ထွက်သွားတယ်ကစမန်ကကျွန်တော်ဆိုင်အောင်လာတယ်ဈေးမေးတယ်ပြန်ထွက်သွားတယ်အဲ့လိုမျိုးအချိန်တွေရှိတတ်ပါတယ်အဲ့လိုမျိုးအချိန်တွေမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့ကွန်ပစ္စည်းကျွန်တော်တို့ရဲ့ရောင်းချနေတဲ့ပစ္စည်းဟာဘလို့ကောင်းကြောင်းဘလောက်ရတာရှိကြောင်းစားကြည့်ပါစမ်းကြည့်ပါစသဖြင့်ကျွန်တော်တို့ဟာဖော်ယူနေပြောမှာဖြစ်ပါတယ်အဲ့လိုပြောလိုက်လို့တော်တခါမှမစားဘူးတင်စားကြည့်လို့ကြိုက်သွားရင်ပေးရတဲ့ဈေးနဲ့စားရတာနဲ့တန်တယ်ဆိုတော့ကျွန်တော်တို့သူတို့သိသွားပါလိမ့်မယ်အဲ့ဒါမျိုးလေးလေးလုပ်ပေးပါဒါဆိုလို့ရှိရင်ကျွန်တော်တို့ရောင်းဝမကောင်းတဲ့ဆိုင်နဲ့ရောင်းဝကောင်းသွားစေမယ်ငုတ်တို့ထိုင်နေရတဲ့ဆိုင်နေရောင်းအားကောင်းသွားစေမယ်ကျွန်တော်တို့ကဝဲသူလာတာကိုမဆောက်ဖဲနဲ့ဝဲသူလာလို့ရှိရင်ထပ်ပြီးတော့နောက်တက်လာကြအောင်အမြဲတမ်းဖော်ယူနေရမယ်ပြုံးပြနေရမယ်နှုတ်ဆက်နေရမှာပဲဈေးတယ်ဆိုတာစီဝိုင်းလုံနေမိတ်ဆွေတွေအားလုံးလေးဒီချက်လေးလေးလုပ်ကြည့်ပါမိတ်ဆွေတွေဆိုင်အရင်နဲ့ရောင်းကောင်းလာတာကိုတွေ့ရပါလိမ့်မယ်နောက်တနည်းကျွန်တော်တို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတွေကိုကျွန်တော်တို့ online တွေမှာ Facebook တွေမှာTikTok တွေမှာ Instagram Twitter တွေမှာစသဖြင့်တော့အားလုံးဝ site တွေမှာကျွန်တော်တို့တင်ရမယ်ကြော်ညာရမယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရောင်းကုန်ပစ္စည်းတွေကအရင်အတည်းရောင်းဝကောင်းလာစေမှာဖြစ်ပါတယ်ခုခေတ်ကတော့အားလုံးတည်သက်ဖြစ်မှာပါအပြင်မှာဆိုင်မှာရောင်းနေခြင်းတဲ့ online မှာရောင်းတာပို့ပြီးတော့ရောင်းဝတွက်စေကောင်းစေတော့အားလုံးတည်ပြီးသားဖြစ်မှာပါဒါကြောင့်မိတ်ဆွေတို့ကိုယ့်ရဲ့ဆိုင်ကိုယ့်ရဲ့ brand ကိုယ့်ရဲ့ထုတ်ကုန်ဘာဆိုင်ပဲနေနေဘာထုတ်ကုန်ပဲလို့ဘာစီးပွားကပဲလို့ online လေးကြုံကြပါ for you ပါပြောပါ reply ကိုလည်းစိတ်ရှိရှိနဲ့ပြန်ပေးပါဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေတီးခံစွာဖြေချပေးပါကျွန်တော်ဈေးတွေကုန်ပစ္စည်းတွေရောင်းနေတာတွေကျွန်တော်တို့ရဲ့စီးပွားလုပ်နေတဲ့လူတွေအားလုံးဟာကျွန်တော်တို့တွေ for you ရမယ်ပြုံးပြရမယ်နှုတ်ဆက်တက်ရမယ်customer ကိုဂယူဆက်ရမယ်အဲ့ဒီအချက်လေးတွေလုပ်လို့ရှင်ကျွန်တော်တို့ဆိုင်တွေရောင်းအားကောင်းလာစေမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီနေ့ရောင်းအားကောင်းလာစေမယ့်အချက်လေးလေးကိုကျွန်တော်မျှဝေတင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတွေအားလုံးလည်းရောင်းအားကောင်းကြပါစေခင်ဗျာ